တခင်ယေရှုခင်ယေရှုကိုရောဖြစ်ပါသည်ကိုရောနှုတ်ကပတ်တော်တို့ပြန်လာပါသည်ဝိညာဉ်ထံတို့ပြန်လာပါသည်နှုတ်ကပတ်တော်၌ကိုရောကြွေးမွေးတော်မူပါအိုတခင်ယေရှုစင်းတော်ဝင်ကျမ်းကိုကြည်လင်ပြတ်သားစွာလေ့လာခြင်းအပတ်စဉ်30စင်းတော်ဝင်ကျမ်းရှိခရစ်တော်နှင့်ဆက်လင်းသောအဓိကပုံဆောင်ချက်များနှင့်ပရောဖက်ပြုချက် Day 5ခေါလုံရမြို့များသည့်အမားပြုမိသောအပြစ်သားများပြေးဝင်၍ခေါလုံနိုင်သည့်ရွေးနှုတ်တော်ဖျားခင်ဤကိုထင်ရှားခြင်းသည်ဟုသောအရာအလုံးပါဝင်သောခရစ်တော်ကိုပုံဆောင်သည်ခရစ်တော်သည်သူ့အားမာယွင်းစွာသေစေခဲ့သောအပြစ်သားများလက်ထဲသို့ဖျားခင်အားဖြင့်အနှင်းခံခဲ့ရသည်အပြစ်သားတဦးဦးသည်နောင်နာရလျင်ဖျားခင်သည်သူ့အားအမားပြုမိသောအပြစ်သားတို့အပြစ်မှတ်ယူမီဖြစ်ပြီးသူကိုခွင့်လွှတ်လိုက်မီဖြစ်သည်ထိုကဲ့သို့သောသူသည်ခရစ်တော်အထဲသို့ပြေးဝင်သွားနိုင်မီဖြစ်သည်သို့တော်သူဆောင်သူဦးသည်ဧဝံဂေလိတရားကိုငြင်းဆန်ပြီးနောင်နာရခြင်းမရှိပါကဖျားခင်သည်သူအားပျက်စီးခြင်းသို့ခွဲခြားခံရသည့်သူတမင်ကျူးလွန်သောအပြစ်သားအဖြစ်မှတ်ယူလိုက်မီဖြစ်သည်ဂျော်ဒန်မြစ်တစ်ဖက်တစ်ချက်၌ခေါလုံယာမြို့၃မြို့စီရှိ၍ခေါလုံယာမြို့၆မြို့ရှိသည်နံပါတ်၆သည်၆ရက်မြောက်နေ့တွင်ဖျားခင်အားဖြင့်ဖန်ဆင်းခံရသည်အမားပြုလုပ်တတ်သည့်လူကိုပုံဆောင်သည်အာမင်နံပါတ်၃သည်အမားပြုလုပ်သောသူအတွက်ခေါလုံယာသည်ဟူသောသုံးမတစ်ပါးဖျားကိုပုံဆောင်သည်အာမင်နံပါတ်၂မြို့၃မြို့စီတည်ရှိနေသည့်ဖက်နှစ်ဖက်သည်စကြာဝဠာ၌ယက်တည်နေသည့်တသိခံချက်ကိုပုံဆောင်ပြီးသုံးမတစ်ပါးဖျားသည့်လူသားဖြစ်ခြင်းတို့အလဲမြေကြီးပေါ်တွင်သူတို့၏ခေါလုံယာမြို့ဖြစ်အသက်ရှင်နေကြောင်းကိုစကြာဝဠာတို့တသိခံကြေညာနေခြင်းဖြစ်သည်လေဝိလူတို့ကိုပေးအပ်ထားသောမြို့များမှာ48မြို့ဖြစ်သည်ထိုမြို့48မြို့သည်ဣသရေလလူတို့အဖို့အံ့ဩဖွယ်ကောင်းစွာအလွယ်တကူရယူနိုင်သောကောင်းကြီးမင်္ဂလာဖြစ်လာရန်ဣသရေလလူတို့အလယ်တွင်ပြည့်နှံ့လျက်ရှိနေသည်ခေါလုံယာမျိုးတို့သည်ဣသရေလမျိုးသားတို့အတွက်သာမကသူတို့အလယ်တွင်တဲကိုသောတပါးမျိုးသားတို့အတွက်လည်းဖြစ်ခြင်းမှာအမှားပြုသောလူအတွက်ခေါလုံယာဖြစ်သောသုံးပါးတပါးဖျားသည်လူသားအားလုံးအတွက်ဖြစ်ကြောင်းပုံဆောင်သည်ထို့ပြင်ခြားနာသောနေရာများ၌ခေါလုံယာမျိုး၆မျိုးကိုခွဲဝေထားခြင်းမှာသုံးမတစ်ပါးပြားဤကိုထင်ရှားခြင်းဖြစ်သောခရစ်တော်သည်အနည်းတွင်ရှိတော်မူ၍အလွယ်တကူရယူနိုင်ကြောင်းရည်ညွှန်းသည်သုံးမတစ်ပါးပြားသည်အမှားပြုလုပ်သောသူအားလုံးအတွက်ခေါလုံယာမျိုးဖြစ်ရန်ကျွန်ုပ်တို့ရှိရာနေရာကျွန်ုပ်တို့အလယ်တွင်ပြည့်နှက်နေခဲ့ပြီဖြစ်သည်အာမင်နနခင်းကြွေးမွေးခြင်းစာရင်35 6မှ9လေဝိလူတို့အားပေတော်မြို့တို့တွင်လူကိုတတ်တော်သူသည်ပြေး၍ခေါလုံယာမြို့၆မြို့တို့ကိုရွေးထားရမည်။ထိုမြို့များမှာတပါးအခြားသောမြို့42မြို့ကိုတို့ကိုပေးရမည်။ထိုတို့လေဝိလူတို့အားပေတော်မြို့ပေါင်းကစကြက်မြေနှင့်တကွ48မြို့ဖြစ်သည်။အာမင်။ခေါလုံယာမြို့များသည်အမှားပြုသောအပြစ်သားများပြေးဝင်၍ခေါလုံနိုင်သည့်ရွေးနှုတ်တော်ဖျားသခင်၏ကိုယ်ထင်ရှားခြင်းသည်ဟူသောအရာအားလုံးပါဝင်သောခရစ်တော်ကိုပုံဆောင်သည်ခရစ်တော်သည်သူ့အားမာယွင်းစွာသေစေခဲ့သောအပြစ်သားများလက်ထဲသို့ဖျားခင်အားဖြင့်အနှင်းခံခဲ့ရသည်အပြစ်သားတဦးဦးသည်နောင်တရလျှင်ဖျားခင်သည်သူ့အားအပြစ်ပြုမိသောအပြစ်သားတဦးအဖြစ်မှတ်ယူမိဖြစ်ပြီးသူ့ကိုခွင့်လွှတ်လိုက်မိဖြစ်သည်ထိုကဲ့သို့သောသူသည်ခရစ်တော်အထဲသို့ပြေးဝင်သွားနိုင်မိဖြစ်သည်သို့တော်သောသောတူဦးဒီအေဝံဂေလိတရားကိုငြင်းဆန်ပြီးနောင်နာရခြင်းမရှိပါကဖျားခင်သည်သူ့အားအမှန်တကယ်ရေရွယ်ကျူးလွန်သောပျက်စီးခြင်းတို့ခွဲခြားခံရသောအပြစ်သားအဖြစ်မှတ်ယူလိမ့်မည်ဖြစ်သည်ဂျော်ဒန်မြစ်တစ်ဖက်တစ်ချက်၌ခေါလုံယာမြို့၃မြို့စီရှိ၍ခေါလုံယာမြို့၆မြို့ရှိသည်နံပါတ်၆သည်၆ရက်မြောက်နေ့တွင်ဖျားခင်အားဖြင့်ဖန်ဆင်းခံရသည့်အမားပြုလုပ်တတ်သည့်လူကိုပုံဆောင်သည်နံပါတ်၃နှင့်အမားပြုလုပ်သောလူအတွက်ခေါလုံယာသည်ဟူသောသုံးမတစ်ပါးဖျားကိုပုံဆောင်သည်နံပါတ်၂မြို့၃မြို့စီ
တီရှိနေသည့်ဘက်နှစ်ဖက်သည်စကြဝဠာ၌ယက်တီနေသည့်တတိခန့်ချက်ကိုပုံဆောင်ပြီးသုံးမတပါးဖျားသည့်လူသားဖြစ်ခြင်းတို့အလဲမြေကြီးပေါ်တွင်သူတို့၏ခေါလုံရမြို့အဖြစ်အသက်ရှင်နေကြောင်းကိုစကြဝဠာတို့တတိခန့်ကြေညာနေခြင်းဖြစ်သည်အာမင်ယနေ့ဖတ်စရာလေဝိလူတို့အားပေးအပ်သောမြို့48မြို့သည်ဣသရေလတို့အလယ်တွင်ပြန့်နှံ့နေပြီးကမ္ဘာဦး49ခွန်ရှိလေဝိအပေါ်ယာကုပ်၏ကျိန်ဆိုခြင်းကိုကောင်းကြီးမင်္ဂလာအဖြစ်ပြောင်းလဲစေသည်ခေါလုံယာမြို့တို့သည်ဣသရေလမြို့သားတို့အတွက်သာမကသူတို့အလယ်တွင်တဲခေါ်သောတပါးအမျိုးသားတို့အတွက်လည်းဖြစ်ခြင်းမှာအမားပြုလုပ်သောလူအတွက်ခေါလုံယာဖြစ်သောသုံးမတပါးဖျားသည်လူသားအားလုံးအတွက်ဖြစ်ကြောင်းပုံဆောင်သည်ထို့ပြင်ခြားနာသောနေရာများ၌ခေါလုံရမြို့၆မြို့ကိုခွဲဝေထားခြင်းမှာသုံးမတပါးပြားဤကိုတင်ရှားခြင်းဖြစ်သောခရစ်တော်သည်အနည်းတွင်ရှိတော်မူ၍အလွယ်တကူရယူနိုင်ကြောင်းရည်ညွှန်းသည်သုံးမတပါးပြားသည်အမားပြုလုပ်သောသူအားလုံးအတွက်ခေါလုံရမြို့ဖြစ်ရန်ကျွန်ုပ်တို့ရှိနေသောနေရာလူတို့အလယ်တွင်ပြန့်နှံ့နေခဲ့ပြီဖြစ်သည်အာမင်ကျွန်ုပ်တို့ဒီမြေပုံပေါ်တွင်ဤခေါလုံရမြို့များကိုအမတ်သားပြုကြည့်ပါက၎င်းတို့ကိုအညီမျှခွဲဝေပေးထားကြောင်းမြင်တွေ့နိုင်မည်ဖြစ်သည့်၆ဒီနှစ်အမြောက်၃ဖြစ်သည့်၃ဒီဘုရားခင်အတွက်ကနန်းနမတ်ဖြစ်သည့်ကိုတော်ဤသုံးမတပါဖြစ်ခြင်း၌ဘုရားခင်သည်ကျွန်ုပ်တို့ထံရောက်ရှိလာခဲ့လာပြီးကျွန်ုပ်တို့ဤကယ်တင်ခြင်းဖြစ်လာရန်ကျွန်ုပ်တို့နှင့်ပေါင်းစည်းဆက်နွယ်နေသည်ဧဝံဂေလိတရားသည်လူ့ခမဲတော်သားတော်နှင့်တန်ရှင်သောဝိညာဉ်တော်သည်ဟုသောသုံးမတပါးဖျားဤနာမအထဲသို့ဗတ္တိဇံပေးရန်ဖြစ်သည်လူက15ကလည်းဤသုံးမတပါးဖျားသည်အပြစ်သားတို့ကိုဖျားခြင်းထံသို့ပြန်လည်ခေါ်ဆောင်ရန်သူတို့ထံသို့ရောက်ရှိလာကြောင်းပြထားသည်သိုးထိန်သည်သခင်ယေရှုကိုပုံဆောင်သည်မိမသည်ထိုဝိညာဉ်တော်ကိုပုံဆောင်သည်အဖဒီခမဲတော်ဖျားကိုပုံဆောင်သည်နှစ်ကော73တွင်လဲကျွန်ုပ်တို့ထံသို့ဖျားခင်ဤကောင်းကြီးမင်္ဂလာပုံပန်းတွင်ပြ၃ခုကိုပြောဆိုထားသည်တခင်ယေရှုခရစ်ဤယေရှုတော်ဒီ၎င်းဖျားခင်ဤမေတ္တာတော်ဒီ၎င်းတန်ရှင်သောဝိညာဉ်တော်ဤမိတ္တဟာရတော်ဒီ၎င်းတင်တို့အပေါင်းနှင့်အတူရှိစေသည်ဤကျမ်းပိုက်များအားလုံးကသုံးမတပါးဖျားသည်ကျွန်ုပ်တို့ဤကယ်တင်ရှင်ဖြစ်ရန်ကြွလာကြောင်းကျွန်ုပ်တို့နှင့်အတူယင်းဒီကျွမ်းဝင်တော့ဆက်နွယ်ခြင်းရှိရန်ယေရှုတော်အဖြစ်ကြွလာကြောင်းကိုဖွင့်ပြထားသည်ထို့ပြင်နှစ်ဒီတတိခန့်ချက်အတွက်ကနန်းနံပါတ်ဖြစ်သည်ဤဒီမှာကောင်းသောမြေ၌လူကိုဆက်သွယ်ရန်နှင့်လူဤလုံခြုံရာဖြစ်ရန်သူတို့လည်းကြွလာတော့သုံးပါးသမားဖျားဤတတိခန့်ချက်အမြဲတမ်းရှိကြောင်းညွှန်ပြသည်စာရင်35တွင်ကောင်းသောမြေကိုခွဲ၍ပေးခြင်းအကြောင်းအရာ၌ဘုရားခင်သည်ဣသရေလမျိုးသားတို့အားသူတို့အမွေခံရသောဥစ္စာများထဲမှအချို့ကိုပူဇော်စေရန်အလိုရှိခဲ့ကြောင်းပြသထားသည်။ယင်းသည်လေဝိလူတို့၏မြို့များကိုထွက်ပေါ်စေခဲ့ပြီးထိုထဲမှအချို့ကိုခေါလုံရာမြို့များအဖြစ်တီးခြားခွဲထုတ်ခဲ့သည်။လေဝိလူတို့၏မြို့များသည်ဒေနအသင်းတော်များကိုပုံဆောင်ပြီးခေါလုံရမြို့များသည်ကျွန်ုပ်တို့ကိုတေတံစီရင်ခံရခြင်းမှတက်ညာပေးပြီးကျွန်ုပ်တို့၏ဝိညာဉ်ဆိုင်ရာပိုင်ဆိုင်ခြင်းများကိုပြန်လည်ရယူနိုင်ရန်ကျွန်ုပ်တို့ကိုကယ်တင်ပေးသည့်ကျွန်ုပ်တို့၏ကယ်တင်ရှင်ခရစ်တော်ကိုပုံဆောင်သည်ဆိုလိုဒီမာသေနသင်းတော်များသည်ဧဝံဂေလိတရားကိုဟောပြောခြင်း၌လှုပ်ရှားလှုပ်ဆောင်ရန်လိုအပ်သည်သို့မှသာလူဒီခရစ်တော်၏ရွေးနှုတ်ခြင်းကိုလက်ခံရရှိနိုင်ပြီးပြောင်းမရာတို့ရောက်ရှိကဝိညာဉ်ဆိုင်ရာအမွေကိုလက်ခံရရှိလျက်ခရစ်တော်၌ကင်းဝင်ရာနေရာကိုရရှိနိုင်ပြီဖြစ်ကဘုရားခင်သည်လည်းသူတို့အလယ်တွင်ကင်းဝင်ရာနေရာကိုရရှိနိုင်ပြီဖြစ်သည်ဘုရားခင်သည်ဤစီစဉ်ညွှန်ကြားချက်များကိုပြုလုပ်တော်မူခြင်းမှာဖျားနှင့်လူနှင့်ဖျားနှစ်ဦးလုံးအတွက်နားကိုရာကိုရရှိရန်အပြန်အလှန်ကင်းဝတ်ရာနေရာဖြစ်လာဖို့အတူတကွာတည်ဆောက်ခံရနိုင်ရန်ဖြစ်သည်အာမင်။ဩတခင်ယေရှုနှုတ်ကပတ်တော်အတွက်ကရောကိုကျေးဇူးတင်ပါသည်။ဩတခင်ယေရှု